ိုင်းသူပြည်သားတွေကတော့တိခမာတိခမာနဲ့ဟောကြတယ်ဘယ်လိုတိခံဘာလို့မှလဲအဲဆိုစေအုပ်စုကတိုင်းပြည်ကိုမတရားတိုင်းပြည်ကဝဲမဲ့လက်နဲ့တိုင်းပြည်ကိုတတ်ဖြတ်လာကောင်းပြီအဲ့အချိန်မှာကဒါမလုံးသိမှဘူးဆိုဆန္ဒပြတယ်မတရားအာဏာသိမ်းတယ်နော်ငင်းငန်းစွာဆန္ဒပြတယ်ပြစ်ကတ်တတ်ဖြတ်ဖမ်းဆီးထောင်ချဒီလိုမတရားလုပ်တဲ့ကမှာနော်အဲ့ဒီလိုမတရားလုပ်တော့မတုံ့ပြန်နဲ့လို့အဲ့ဗုဒ္ဓရဲ့အဆုံးအမပါပဲဒါဗုဒ္ဓရဲ့တရားပဲဗုဒ္ဓဘာသာနိုင်ငံအများစုအားလုံးတော့မတုံ့ပြန်ကြနဲ့ဘာသာတိုင်းမှာခမထတိခံကြကုန်လို့ခန္တီတိခံခြင်းဟာအောင်နိုင်ခြင်းပဲလို့ပြောတယ်မဟုတ်အောင်နာမဟုတ်လေမတရားလုပ်တာကိုမပြောတော့ရှုံးနေတာအဲ့မတရားရုပ်မာနေတဲ့အချိန်မှာတိုင်းပြည်သားတွေကိုတိခံကြသင်တို့တုံ့ပြန်ခြင်းတွေကဒေါသပဲလို့ခေါ်ပြီးဟောရင်မှန်တယ်လက်ခံအောင်ပဲဒါဆိုမတုံ့ပြန်ဘူးတိုင်းပြည်သားတွေကအဲ့ဗုဒ္ဓအဆုံးအမနဲ့တိခံခြင်းနဲ့ခမထတိခံကုန်တိခံကြကုန်လို့ဆိုအဲ့ခမထတိခံမယ်ချက်ပြဒါဆိုကောင်းပြီအဲ့မတရားလုပ်နေတဲ့လက်သီးဆုပ်ဓာတ်ထုပ်တိုင်းပြည်ကဝဲရမယ်လက်နဲ့နဲ့တိုင်းပြည်ပြောင်းပြန်တက်ပြတ်နေတဲ့ကောင်တွေကိုလည်းတလက်မထုပ်နော်ဓာတ်မထုပ်လက်သီးဆုပ်ပြီးတော့တိုင်းပြည်ပြည်သားရဲ့ဘန္နာကြည်ကြောက်မိရှုဖြစ်စည်းနေတာကိုလည်းမင်းတို့ငါတို့ဘုန်းကြီးတွေတားဖို့လိုအပ်တယ်ကွာအေးအဲ့ဒါငါရှင်ကြီးအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ထူးတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေးလာဝေဖန်သုံးသပ်ကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အလွတ်လည်မြရခင်တည်းကအခုတိုင်းပြည်မှာဘုံကြီးတွေကြီးကြတယ်အိုဒမားတို့ဥဝိစာရတို့အင်မတန်ထင်ရှားတယ်ဒီမတရားမှုတွေဘက်ကနေဒါဥဒမားတို့ဥဝိစာရတို့တချို့သောရဟန်းနေရာရခိုင်အမျိုးသားတွေပါတို့ငါတို့ရဲ့တိုင်းငါတို့ရဲ့တိုင်းပြည်မှာရှိကြတဲ့เนาะတကယ်တမ်းကျတော့ကွဲပြားစုံလင်ကြတဲ့လူမျိုးတွေစုံလင်နေဒါပေမဲ့လူမျိုးအဖြစ်ကွဲပြားတယ်အယူဆအဖြစ်မတူဘူးဒါပေမဲ့ငါတို့နိုင်ငံသားဆိုတဲ့အဖြစ်ဟာငါတို့ကတူကြတယ်ငါတို့အားလုံးဟာလွတ်လပ်ခြင်းကြတယ်ငါတို့အားလုံးဟာတရားမျှတခြင်းကြတယ်ငါတို့အားလုံးဟာဓာတ်လူကြီးမြတ်အခွင့်အရေးတွေကိုချမ်းသာဒုက္ခရခြင်းကြတယ်တို့ຢာရီနဲ့အခုမတရားတဲ့အခြေအနေဒီမှာအခြားတိုင်းတွေကအုပ်ချုပ်တဲ့အချိန်မှာအခုယနေ့ငါတို့နိုင်ငံမှာဥဥဓမ္မတို့ဥိစာရဆိုတဲ့เนาะတကယ်လို့ရခိုင်မျိုးသားဘုန်းကြီးတွေအားလုံးကနောက်ပိုင်းမှာလဲတိုင်းရင်းသားတီးတီးကဆရာတော်တန်ဃာတော်တွေမတရားမှုကိုစန့်ကျင်ဖို့အတွက်အမှန်တရားတဲ့ရှေ့ထွက်ကြဒါနိုင်ငံသူနိုင်ငံသားတို့ရဲ့အရေးကိုမတရားလုပ်နေရရင်မြင်ရတဲ့အခါမှာတိုင်းသူပြည်သားတွေဆုံးသင်္ကန်းကြောင်းစီကိုသုံးဆောင်ခံစားနေရပေမဲ့ယင်းထဲမှာမရှိအောင်ခံစားရလို့ငါတို့ဘောက်အသက်ကိုတတ်လို့သိရင်သိပြီတော့ဒီမတရားမှုကိုတော့ငါတို့ပြောဖို့ပြောမယ်ဆိုပြီးတော့တတ္တိရှိစွာလောကအကျိုးကိုရှေ့ရှုပြီးတော့ဆွံ့လွတ်ကြရတဲ့သူဖြစ်ပါတယ်။အဲ့တော့ဘာသာရေးကောင်းဆောင်ဆိုတာသူ့ဘာသာဆိုသူ့ဘာသာတဲမှာရှိတဲ့ဘာသာရေးတရားပေါ့။ရှင်ရှင်မေတ္တာပဲပြောပြောနော်အသိပညာပဲပြောပြောလောကမှာအမှားတရားတွေကိုပယ်ရှားထုတ်ပြီးအမှန်တရားကိုပေါ်ပေါက်ဖို့သင်ကြားတယ်ပဲပြောပြောရှင်ရှင်မေတ္တာရဲ့အမှန်တရားရဲ့ကတော့ဘာသာတရားတိုင်းကဥက္ကုံဆိုက်ရတဲ့ဓမ္မဖြစ်ပါ။အဲ့တော့သူရှင်ရှင်မေတ္တာနဲ့နော်အမှန်တရားဆိုတာစိတ်သုံးသွားပြီးသင်ကြားမှုမဖြစ်နိုင်ဘူးဆိုရင်တော့ဘာသာတရားဆိုတာလေလောကထဲမှာအလကားပဲဖြစ်ပါလိမ့်အဲ့တော့အသိပညာဆိုတာဟာအမှားကိုမှန်မှန်သိအောင်အမှန်ကိုမှန်မှန်သိအောင်သင်ကြားရတာဖြစ်ပါလိမ့်ဗတရားမှုကိုမတရားဘူးလို့ကိုယ်ကိုယ်တိုင်ကိုယ်မှဖြစ်ရင်ကိုပြုတ်ရင်လည်းသိအောင်နော်သူတို့ဘာတွေလည်းပြုတ်ရင်လည်းသိအောင်သင်ကြားရတာဖြစ်ပါအဲ့လိုသင်ကြားပြီးတော့ကိုယ်မှဖြစ်တဲ့မတရားမှုကိုလည်းကိုယ်ကိုယ်မှုနှုတ်မှုစိတ်မှုမှာပယ်ရှားထုတ်သိမ်းပြီးတော့မှကိုယ်မိသားစုကိုယ်ပတ်ဝန်းကျင်ကိုယ်လောကဖြစ်ပေါ်လာရင်လည်းပဲအကျယ်ချက်ပြီးတော့မိသားစုတွေဖြစ်ရင်လည်းမိသားစုကိုတားဆီးပြီးတော့မိမိရက်ွက်မိမိရက်ရွာမိမိမြို့နယ်ဖြစ်လာရင်ဒီမတရားမှုဒီလိုမလုပ်နဲ့တဏှာမှာဖြစ်တဲ့မတရားမှုကအခြားတဏှာမှာဖြစ်တဲ့တရားမတရားပြတ်တားမှုကိုဖျက်ဆီးတယ်ဒါတဏှာမှာကွက်ပြီးလောင်နေတဲ့မိကငါတို့နေရာရောက်လာသေးဘူးလို့ပြောလို့မရဘူးရက်ွက်ထဲမှာလောင်နေမိလို့ဒီအောင်ငါတို့ဟာစနစ်တကျနဲ့တားဆီးရမယ်လူပေါင်းလူခွဲအစည်းဆိုတဲ့နိုင်ငံတစ်ခုဆိုတဲ့ boundary ထဲမှာနေထိုင်ကြတယ်ဆိုရင်ထိုလူပေါင်းခွဲစည်းမှာနေထိုင်ကြတဲ့နေရာတွေဟာဒါတို့လူမျိုးချင်းဖြစ်တာလို့ငါတို့ဥပက္ခပြုတ်နေတာဟာဓမ္မမဟုတ်ပါဘူးအဲ့ဒါဟာအချောင်းနေချောင်းစားစိတ်ဖြစ်တယ်။ဒီနေ့ပြောရရင်တော့ရေးသားခုအချောင်းလိုက်စိတ်ဖြစ်တယ်။ငါမထီးခိုင်ရင်ပြီးရောဆိုတဲ့အတ္တသမားတို့ရဲ့အတ္တတို့ရဲ့ကြီးကျွန်ဖြစ်တယ်။ဒီနေ့အတ္တသမားမဟုတ်ဘူး။အတ္တမာနရဲ့အဲ့လိုအချောင်းနေကြတဲ့သူတွေ။ဟာဘယ်သူပါဖြစ်ဖြစ်ကွာငါတို့တက်တာပြီးရော။ဟာတို့လူမျိုးချင်းဖြစ်တာကွာငါတို့နဲ့ဘာဆိုင်လုံးဆိုတဲ့ဇကားတို့ဒီအတ္တမာနတို့ရဲ့ကြီးကျွန်ဖြစ်တယ်။မတရားမှုကိုအားပေးရကြ။ဒါကြောင့်မို့လို့တို့ဟာတရားမှုနဲ့မတရားမှုပေါ်လာတဲ့ခါမှာဒါတရားသလားမတရားသလားလို့ဒီလူလောက်တာတရားသလားဒီစုွက်ဒီဘာသာဝင်တွေလောက်တာတရားသလားအဒါဒီဒါအများကမတရားတာလားအ ਨੇ စုကတရားတာလားအ ਨੇ စုကမတရားပြုကျင့်နေတာလားအများစုကတရားပြတ်တမှုဖြစ်နေတာလားဆိုတာအသိပညာနဲ့ဝေဖန်သုံးသပ်ဖို့တင်တာဒါဘာသာရေးလို့ခေါ်အဲ့ဒီခါမှာအဲ့လိုဘာသာရေးနဲ့တို့ကဘာလို့စာနာထောက်ထားမှုတွေစာနာထောက်သားချစ်ချင်းမေတ္တာ
အဲ့တော့ပညာရဲ့မေတ္တာရဲ့မတရားမှုပယ်ရှားမယ်တရားမြတ်မှုကျင့်သုံးမယ်အဲ့တော့မှတို့ကလောကကြီးကိုဓာတ်ညီများမှုဆိုတဲ့သာနာမှုဆိုတဲ့တရားတွေနဲ့လောကကြီးထဲမှာတရားမြတ်မှုကိုပေါ့ပေါ့ချစ်ချင်းမေတ္တာနဲ့ကျင့်သုံးမယ်ဒါကြောင့်ငါတို့နိုင်ငံမတိမှုကြောင့်ဖြစ်တဲ့ဒုက္ခတွေတိမှုနဲ့လွတ်မြောက်ဖို့ငါတို့ဗုဒ္ဓရဲ့ဓမ္မအရာဖြစ်စီပညာရှိသူတော်ကောင်းတဲ့အဆုံးအမအရာဖြစ်စီငါတို့နိုင်ငံတွေမှာရှိတဲ့နိုင်ငံသူနိုင်ငံသားတို့ရဲ့အရေးဆင်းရဲဒုက္ခလွတ်ရေးချမ်းသာဒုက္ခရရေးကိုငါတို့နေဦးတော်လိုက်တန်ခါခွင့်ရကရန်တန်ခါတို့ဒီသူတော်ကောင်းတို့ရဲ့ဦးစားနော်ကြိုးစားပြီးတော့ပြောဆိုနေခြင်းဖြစ်ပါတယ်အဲ့တော့အဲ့ဒီမှာဒီရာဝုံငါတို့ကငါတို့ရဲ့အသက်အိုးရင်စီစဉ်ကြောက်လို့ငါတို့ဘဝတွေအသက်ခံမှာကြောက်လို့ဆိုပြီးတော့ငါတို့နှုတ်ဆက်နေကြရင်လောကကြီးကအမှန်တရားမပေါ်ပါဘူးအမှန်တရားကိုပြုကျင့်ရတဲ့သူမပေါ်ပေါ်ဘူးဆိုလို့ရှိရင်အမှန်တရားကိုခေါင်းညှို့အချုံးပေးဥပ္ပခာပြုပြီးတော့အမှန်တရားကိုဖယ်ရှားကြမယ်အမှန်တရားမှုကိုတတ်မှဖြတ်မှကြောက်လို့ခေါင်းကိုအချုံးပေးငါတို့ဟာဘာသာဝင်တည်တည်တိုင်းသူပြည်သားတည်တည်ကငါတို့ကအဲ့လိုပဲနေထိုင်ကြမယ်ဆိုရင်အသက်ရှင်ပြီးရောစားတော့ပြီးရောဆိုလို့ရှိရင်အဲ့လိုနေရရမယ်ဆိုရင်အဲ့မတရားလုပ်တဲ့သူတွေဟာငါတို့တင်ဖို့ပဲနဲ့ငါတို့ဘာသာဝင်ငါတို့လူမျိုးငါတို့မိသားစုငါတို့နေရာကွက်ကွက်လေးမျိုးပဲနဲ့တတိုင်းလုံးတပြည်လုံးကိုမတရားရက်ဆက်နှိပ်စက်ခြင်းကိုပြုကြလိမ့်မယ်ဒါကြောင့်မလို့တဏှာမှာဖြစ်တဲ့မတရားမှုကအခြားတဏှာမှာဖြစ်တဲ့တရားများတဲ့မှုဖြတ်စည်းပြီးချိန်ချောက်ပြီးဆိုရင်ငါတို့ကလူသမိုင်းမှာမရမ်းရအောင်ကိုယ်စိတ်မှာဖြစ်တဲ့မတရားမှုကိုတော့မှနေရာပေးလို့မရအောင်ဖယ်ရှားတော့တင်ရတယ်။ငါတို့မိသားစုငါတို့နိုင်ငံငါတို့ပတ်ဝန်းကျင်ငါတို့လူမျိုးမဟုတ်ငါတို့တိုင်းသူပြည်သားငါတို့ဘာသာတူတူအယူမတူတူငါတို့နိုင်ငံသူနိုင်ငံသားတို့မတရားပြုကျင့်လာရင်အဲ့မတရားမှုရက်ဆိုင်သွားအောင်ရှေ့မဆက်နိုင်အောင်ငါတို့တိုင်းသူပြည်သားတွေကရက်တက်အောင်တတိချီချီနဲ့ခုခံကာကွယ်တွန့်လှန်ပြီးတော့အမြင့်လှန်ရတဲ့တတိတွေငါတို့နှလုံးရင်းထဲမှာရှိရတယ်ဒါဓမ္မရဲ့အင်အားဖြစ်ဒါဓမ္မရဲ့အစီဒါကြောင့်ပြိုင်လာရင်ချုံပင်းနှလုံးအေးရဆိုတာလူညံ့နေအတူကြိုးစည်းပွားထိခိုက်မှာကြောက်လို့လူဘောလူသွားနေရစကလုံးဖြစ်တယ်ဆိုတာတိုင်းသူပြည်သားတွေသိဖို့လိုအပ်ပါတယ်တိုင်းသူပြည်သားတွေကတော့တိခံမာနဲ့ဟောကြတယ်ဘယ်လိုတိခံဘာလို့မှလဲနာဟိဝေရဏဝေရဏိတမန္တိရကုရသနံအဝေရဏသတမန္တိဧတဓမ္မောသဏ္ဍနောဗုဒ္ဓမဟုတ်လားဆိုဟောတော့နော်ရံဝရံချင်းတုံ့ပြန်လို့ရံဟာမငြိမ့်နိုင်ဘူးရံဝရံချင်းမတုံ့ပြန်မှရံငြိမ့်တယ်အမှန်နဲ့ဘယ်နေရာမှာဟောလဲနေရာတိုင်းမို့မောင်ပြုခုဆိုကြပါစို့စေအုပ်စုကတိုင်းပြည်ကိုမတရားတိုင်းပြည်ကာကွယ်ရမယ်လက်နဲ့နဲ့တိုင်းပြည်ကိုတတ်ဖြတ်လာကောင်းပြီအဲ့အချိန်မှာကဒါမလုံးသိမ့်ပါဘူးဆိုဆန္ဒပြတယ်မတရားအာဏာသိမ်းတယ်နော်ငင်းငန်းသာဆန္ဒပြတယ်ပြစ်ခတ်တတ်ဖြတ်ဖမ်းဆီးထောင်ချဒီလိုမတရားလုပ်တဲ့ကမှာနော်အဲ့ဒါဒီလိုမတရားလုပ်တော့မတုံ့ပြန်နဲ့လို့အဲ့ဒါဗုဒ္ဓရဲ့အဆုံးအမပါပဲဒါဗုဒ္ဓရဲ့တရားပဲဗုဒ္ဓဘာသာနိုင်ငံအများစုအားလုံးတော့မတုံ့ပြန်ကြနဲ့ဘာသာတိုင်းမှာခမထအသိခံကြကုန်လို့ခန္ဒီတိခါချင်းဟာအောင်းနိုင်ချင်းပဲလို့ပြောတယ်။မဟုတ်အောင်းနာမဟုတ်လေမတရားလုပ်တာကိုမပြောတော့ချုံနေတာ။အဲ့မတရားရုပ်မာနေတဲ့အချိန်မှာတိုင်းသူပြည်သားတွေကိုတိခါချာသင်တို့တုံ့ပြန်ခြင်းနဲ့ကဒေါသပဲလို့ခေါ်ပဲ။ဟောရင်မှန်တယ်လက်ခံအောင်ပဲ။ဒါဆိုမတုံ့ပြန်မှုတိုင်းသူပြည်သားတွေကအဲ့ဘုန်းတော်ဆိုပါတယ်တိခါချင်းနဲ့ခမထတိခါချကုန်လို့ဆိုအဲ့ခမထတိခါမယ်ချက်ပြ။ဒါဆိုကောင်းပြီအဲ့မတရားလုပ်နေတဲ့လက်သီးစုပ်ဓာတ်ထုတ်တိုင်းပြည်ကာကွယ်ရမယ်လက်နဲ့နဲ့တိုင်းသူပြည်သားကိုပြန်တပ်ဖြတ်နေတဲ့ကောင်တွေကိုလည်းတနတ်မထုတ်နော်ဓာမထုတ်လက်သီးဆုပ်ပြီးတော့တိုင်းသူပြည်သားရဲ့ဘန္နာကြည်ကြောက်မိရှုဖြစ်စည်းနေတာကိုလည်းမင်းတို့ငါတို့ဘုန်းကြီးတွေတားဖို့လိုအပ်တယ်ကွာအေးအဲ့ဒါငါရှင်ကြီးတို့ရှင်ငယ်တို့ကဓာဝငါတို့နဲ့မဆိုင်ဘူးငါတို့ဘုန်းကြီးတွေလုံမဟုတ်ဘူးဆိုနေကြရင်မင်းတို့ကတာဝန်ပြက်ကွက်မှုရှိတဲ့သူတွေဖြစ်တယ်တိုင်းသူပြည်သားလူနဲ့ဆုံကိုမင်းတို့ငါတို့စားပြီးတော့တာဝန်ပြက်ကွက်ကြရတယ်ဆိုရင်ငါတို့ကဘယ်တော့ရှက်စရာကောင်းလဲမင်းတို့ငါတို့ဟာအသက်ရှင်ပြီးတော့ဒီလိုမတရားမှုကပါသို့မဟုတ်ဘယ်ဘက်မှမပေါင်းငါတို့ကဓမ္မနဲ့နေတယ်ဝိညာဉ်နဲ့နေဆိုပြီးတော့ကြောင်တော်တော်ယုံတော်တော်နဲ့မင်းတို့နေသွားလဲမင်းတို့တတိုင်းကလုံးအချင်းညိုကိုကိုယ်ဘာတွေပဲမင်းတို့ဟို Facebook မှာ live ပေါ့ဂရေကရာချီရငါတို့ဆရာတို့ကဝိညာဉ်နဲ့နေလို့ပြောမင်းတို့ကတရားများတတ်မှုမှမရက်ပဲနဲ့မတရားမှုကိုရက်တက်အောင်လုပ်နိုင်မယ်နဲ့မတရားလုပ်ခံရတဲ့သူတွေကသီးခံဟုတ်လားတရားကမတရားတာလုပ်နေရတယ်ကြောင့်တခေါမှမဟာရဘူးဆိုရင်မင်းတို့ကဓမ္မပြည့်ရင်းကြသူတွေဖြစ်တယ်ဘာသာပေါင်းဆိုတာခေါင်းကြီးဒါဆိုရင်မင်းတို့ကတိုင်းသူပြည်သားတွေရဲ့ပူဇော်ခံမှုနော်ကြည်ညိုခံမှုစတော့နေတာဟာငါတို့ဘုရားဟာတိပ္ပံမဲ့တံမှုမဲ့ခြင်းပါလားလို့ကိုယ့်ကိုယ်ဆုံးမပဲ့ပြန်ကိုအရန်လိုအပ်ပါတယ်ဒါမှသာလေအခုယနေ့တိုင်းပြည်မှာမတရားတက်ပြတ်ပြီးတော့မတရားခုရွေးကောက်ပွဲလုပ်ပြီးတော့တနည်းပြောရရင်တော့ကွာရန်ကုန်လိုမြို့မိုးပေါ့လှိုင်သာယာပေါ့လာတာပေါ့ဟုတ်တယ်မလားမရန်ကုန်ပေါ့ဒီလိုနေရာတွေမှာအခုတို့ရွေးကောက်ပွဲလုပ်အာဥမာ10နေရာလောက်ကအခုဆိုကြပါဆိုတို့မဲပုံချလို့မရဘူးဆိုတရက်ကွက်ထဲမှာလူတစုလေးပဲအဲ့ဒါကာွယ်ပြီးတော့မဲပုံချပြီးတော့တမျိုးနယ်လုံးကမဲထွက်မပေးကြလို့ဟုတ်လားဒီလူတွေကမဲထွက်ပြီးဘသူ့ကိုပေးလို့ဒါကြောင့်အနိုင်ပေးလိုက်ပါတယ်ဆိုဒီလိုလာပါဒီလိုလှုပ်ပါဒီလိုလှည့်ပြားတဲ့ဒီလိုရုပ်မှကောက်ချစ်တဲ့အမှုကိုပြုချမဲ့သူတွေဖြစ်တယ်အဲ့တော့ယနေ့ဒါကြောင့်မလို့ဇင်းတို့ကဒီအဆက်ဆက်ဟာဥပိ္ပစာရနော်ဦးတော်မအစရှိတဲ့ဆရာကောင်းတော်ကောင်းတွေမတရားမှုကလုံမြောက်စူးစမ်းခဲ့ကြတယ်ဒါကြောင့်ငါရှင်တို့ဆန္ဒထွက်ပြပါဒါမှယဟန်ကောင်းလို့ငါတို့ဆိုလိုတာမဟုတ်ဘူးနော်ဒါရီကမင်းတို့ဟာဝီနီးကြောင်နေမင်းတို့ကအမှန်တရားမပြောသူတွေလို့ငါတို့ဆွဆွဲနေတာမဟုတ်ဘူးငါတို့ပြောပြတယ်ငါတို့ကျင့်သုံးတဲ့ဝီနီးသည်ငါတို့ပြောတဲ့ဓမ္မသည်ကိုယ့်ကိုဝီနီးကစိတ်ကနေကြင့်ပြီးနေလို့မရဘူးကွာပြည်သူလူထုသာရဲ့
အဲ့အမှန်တရားနဲ့အမှားတရားကိုသိရမယ်အမှားနောက်လိုက်မဖြစ်အောင်မင်းတို့သိရမယ်မင်းတို့အာဂရိ၄ပါးကင်းမှဓမ္မဆိုရင်ဟောအာဂရိ၄ပါးကင်းရတိမ့်ပေါက်ချင်းချွတ်ကြော်ချင်းပဲဒါမကောင်းဘူးမတိလို့ဘယ်မလိုက်နဲ့ချစ်လို့ဘယ်မလိုက်နဲ့နော်အကျိုးစီးပွားစီးစိမ်ဥစ္စာကြောင့်နော်အဲ့တော့မတရားတဲ့ဘက်ကမလိုက်နဲ့ဒီမှာခုနောက်တစ်ခုကမတိပဲနဲ့ရံပြောပြီးဘယ်မလိုက်နဲ့တိအောင်လုပ်ပြီးတော့မှအမှန်တရားတွေကပြောကြချုပ်ပြောသေးလို့ပညာနဲ့မေတ္တာဘာသာတရားတွေကပညာကိုဥဋ္ဌိပန်ဆင်ပြီးတော့မဟုတ်နိုင်ဘူးတိုင်းသူပြည်သားတွေကိုသိကံမှုခေါ်ပြီးတော့မတရားလုပ်နေတဲ့လူကြောင့်လုံးဝဆုံးမကမပြောမှမသိဘူးဆိုရင်မိမိတို့ရဲ့တရားဟာတစ်ဖက်သက်ရှုပ်ရွံ့နေပြီမို့လားကိုဓာမို့တုံကိုတတ်မဲ့လူကြောင့်ငါ့ဘာတတ်ပြနေတယ်ငါအကျိုးစီးပွားငါအကြောင်းကငါရဲ့အရာရာအကျိုးစီးပွားတွေဖျက်ဆီးပြနေတယ်ငါတို့ဘာသာကိုနှိပ်ကွပြနေတယ်ဆိုပြီးတော့မင်းတို့ပါဝင်ပြီးဆောင်ရွက်နေကြတာတွေဟာနော်တိုင်းသူပြည်သားလူတွေနဲ့ဆုံးကိုစားပြီးတော့ငါတို့ကသိချက်စရာမကောင်းဘူးလားဒါကြောင့်မလို့အားလုံးကတို့တည်သွားကြပါရှင်သာမဲ့အခိုက်မှာသစ္စာတရားဒီဟူသောအရာနဲ့နော်ဓမ္မနှလုံးအိမ်ထဲမှာဒီပြီးအာဂရိ၄ပါးကင်းချင်တဲ့ယဟန်နေကဗုဒ္ဓဘာသာယဟန်နေဆိုတာဒီလိုယဟန်နေယနေ့ခုကဘာမှာဘာဖြစ်နေလဲနော်ဝိရသူလိုလုပ်ခဲ့တယ်ဒီလိုပုံကူတွေလုပ်ခဲ့တဲ့ကြောင့်မလို့ခုသူစိတ်တော်လိုပုံကူတွေလုပ်ခဲ့တယ်နော်မဘာသာအစွန်ရောက်တယ်မဘာသာတချို့သောတိုင်းပြည်ကိုရှစ်ကြတဲ့နော်မတရားမှုအခုလိုဖြစ်နေအောင်မလိုလားကြတဲ့မဘာသာယဟန်နေအောင်ပြောချင်ပါဘူးနော်တိတိကူတို့စေကင်နာတို့ဆိုလည်းအခုတိတိကူမှာရှိကြတဲ့ဆရာတော်တန်ဃာတော်အားလုံးတို့မပြောချင်ဘူးမတရားလုပ်နေကြတဲ့သူတွေမဘာသာတွေ969ဆိုတဲ့ဗုဒ္ဓဂုံဓမ္မဂုံတန်ခါဂုံတွေကိုချိရထားပြီးတော့မှမတရားရစ်ဆက်ရုပ်ပါနေကြတဲ့သူတွေမှာလို့ပြောချက်အဲ့တော့ဒီပုဂ္ဂိုလ်တွေအခုဝိရသူတို့ဒီလောက်ရတဲ့ကြောင့်ကမ္ဘာမှာဗုဒ္ဓဘာသာဟာအခုယဟန်နေရဒီမတ်နေရမင်းတို့ကတာရိုရစ်တွေမင်းတို့ကအကြမ်းဖက်တွေပဲမင်းတို့ကတာရိုရစ်တွေပဲအကြမ်းမဲ့ဝါဒကိုကျင့်သုံးကြဘယ်မလို့မင်းတို့ရဲ့ဗုဒ္ဓရဲ့နော်အသိပညာဝါဒအမှန်မှားဝါဒအမှန်မှားကိုချခင်းပြပြီးတော့အမှန်ဘက်ကလိုက်တဲ့ဝါဒအဲ့အမှန်တရားနဲ့လိုက်ပြီးတော့မှလွတ်လပ်ရှင်းတရားမြတ်တဲ့အချင်းကိုမင်းတို့ကအသိပညာရှိနေဗုဒ္ဓဟောဆောင်သွားခဲ့တယ်တပိတ်လုံးသင်္ကန်းသုံးနေနဲ့ဖဏမဆောင်ထီးဖဏမစီထီးမဆောင်မဲနဲ့လှည့်လေခဲ့တယ်။ဘယ်မဲနဲ့မင်းတို့ဘာလုပ်လဲ။ဒါလိုတွေပြစ်တာ။အဲ့တော့အခြားနိုင်ငံတွေကိုသွားတဲ့ရန်တန်ကတွေကအခြားဘာသာမင်းတို့ကအစ္စလာမ်ဘာသာကိုတတ်ပြတ်တဲ့သူတွေမင်းတို့အခြားဘာသာကိုနှိပ်ကွတဲ့သူတွေဆိုပြီးတော့ထိုးချိတ်တာပြဿနာချတာနော်ဖဏနဲ့ကောက်ပေါက်တာဂဲနဲ့ကောက်ထုတာဒါတွေခံနေရတယ်။ဒါတွေကဗုဒ္ဓရဲ့အဆုံးအမအောက်မှာနေပါတယ်ဆိုပြီးတော့သင်္ကန်းဆိုတဲ့အရဟတဇခိတိတာကင်းခြင်းတကောဒီဝိယုံဝိယုံပြီးတော့မှကိုကထို့ကဲ့သို့အတ္တမာနခေါက်ခဲ့ပြီးတော့မတရားဘက်ကပါဝင်ပြီးတော့လှုပ်ရှားနေကြတာတွေဟာဒါတွေကပုံမပြတ်ဘူးလားဘယ်ဘာသာကြောင့်မှတို့နိုင်ငံဆင်းရဲတာမဟုတ်ဘဲနဲ့စနစ်မားလို့ဆင်းရဲနေတာနိုင်ငံရေးစနစ်မားလို့ဆင်းရဲနေတာပါဆိုပြီးတော့သုံးသပ်ပြီးတော့တို့နိုင်ငံကိုတို့ကပြုတ်ပြင်ကြရမှာနော်ဒီလိုအခြေအနေတွေမှာအဲ့တော့ဒါတွေကိုတို့ရတာတို့ရဟန်းတန်ကသုံးသိန်းနေတော့တော့မြန်မာပြည်မှာရှိရတဲ့တို့ခြားဘာသာဝင်တွေတဲ့ဘာသာရေးဆရာတွေတဲ့တို့ဗုဒ္ဓဘာသာရန်တော်တိလချင်းကြီးငယ်အားလုံးရဟန်းတန်ကကိုယ့်ရဲ့နော်တော်ကြီးတွေညီတော်တွေအဲ့တော့ဆရာကြီးဆရာလေးတွေအားလုံးကိုမေတ္တာရက်ခံကြတာကနော်ဒါကြောင့်မလို့အမားနဲ့အမှန်ကိုပညာနဲ့မက်ကင်ဆိုတာအဲ့လိုသုံးသပ်ပြီးတော့အမားကိုပဲအပုဇိုလ်ပဲကုသိုလ်နေရာပေးရတယ်ဓမ္မအမှန်တရားနေရာရပြီလို့အတွက်အမှန်တရားဘက်ကတော့တတိချစ်ရှိလေးဝင်းရံကြပါဒီအမားတရားကိုလက်မခံဘူးဆိုရင်စိတ်ကလေးကိုတော့နော်စာသင်စာချရင်တရားမနိုင်ခင်အမှန်တရားလို့နော်ဒီလိုလေးတော့ပြောဆိုဖို့လိုအပ်ပါတယ်လို့နော်ဒီလိုလေးတော့ပါဝင်ဖို့လိုအပ်ပါတယ်ဓမ္မအမှန်ဘက်ကတော့အာရမဘက်ကပါမယ်ဆိုရင်ငါတို့စားတဲ့ဆုံးဟာတန်ဖိုးမဲ့တာဖြစ်ကုန်မှာပေါ့နော်ဒါကြောင့်မလို့တို့ကဒါတွေကိုပြောကြရဲဆိုတာယနေ့အဲရွေးကောက်ပွဲဆိုတာအဲ့ဒီကောင်ကမတရားလို့လိန်လေလေပြထွက်ပေါက်ချတော့အဲ့တော့ဒါကြောင့်မလို့ဒီခုတကက်တခါမှာတိတ်ပြီးတော်ခဲ့တဲ့ဆရာတော်ဥက္ခရာရှိပါဒီအမှန်တရားတွေပြောခဲ့တဲ့ခါမှာဥက္ခရာကိုတကယ်လကားကွာလူသေးလူပြစ်ကွာရသမားမဒီပုဂ္ဂိုလ်ကဆိုပြီးတကယ်ဆရာတော်ကတိုင်းဘာသာရေးမှာဗုဒ္ဓရဲ့အဆုံးအမအရင်းနဲ့တကယ်တတိပြောင်ပြောက်လာတဲ့ဓမ္မအမှန်တရားတွေကိုထုံကားဖို့အတွက်ရွတ်တာဖတ်တာတွေမင်းတို့ဒါရီယာကွာမင်းတို့သူများအားကိုးနေတာဗုဒ္ဓအကျင့်သုံးရေးတင်တာအကျင့်သုံးကြပါကွာလို့အမှန်တရားညွန်ပေးကြတော့ဒုက္ခဒုက္ခကနေဝိုင်းတိုက်ခိုက်ရှင်ခံခဲ့ကြထိုးဆရာတော်ပြောခဲ့တဲ့စကားလေးရှိတယ်တရားလောကပညာပရမပညာဆိုတာတမတ်ရှင်ပေါ့ပရမဆိုတာရုပ်တည်နံတွေပေါ့ဒီမှာအသားခန္ဓာတွေပြီးစိတ်ခံစားမှတ်သားစိတ်ဆိုတာနံတရားတရားရုပ်တရားကြီးအဲရုပ်နံဆိုတာဟာပရမတ္ထတရားခင်ရှားကြည့်တဲ့တရားနော်အဲ့ရောက်ကြမိမသူသာဆိုတာပညာတွေရောက်ကြမရှိမိမရှိအဖေမရှိမင်းဖြစ်ပေါ့နတ္တိမာတာနတ္တိပိတာပေါ့နတ္တိအပပါရိကာပေါ့နော်နတ္တိသမဏပြမနာနော်အဲ့တော့တနည်းပြောတော့လူမိုက်မရှိဘူးပညာရှိမရှိဘူးဖေးမရှိဘူးမေမရှိဘူးနှမမရှိဘူးဒါကတမတ်ချက်တွေပဲမရှိဘူးတကယ်ရှိတာယုံနံဖြစ်ပြက်တွေပဲဆိုပြီးတော့အေးအဲ့လိုကွာတဲ့ဗုဒ္ဓကတကယ်ချိနေတဲ့လူကိုနော်ရန်တို့ဘနုတ္တတဘာဘောဒုံလဘောလူဘောဆိုရခဲ့တယ်ကွာနော်ကောင်းကင်ရဲ့အရစင်လူပြည်ရဲ့အရစင်ချလိုက်တဲ့ခါမှာအတိတ်ချင်းတိရောက်သွားနိုင်တယ်ဒါပေမဲ့လူရဲ့ပြည်ကတိစိတ်ရှိတဲ့စွီစိတ်မျိုးစိတ်တွေပါချိလိုက်နော်ကြာအကျန်တဲ့တတ္တဝါတွေများတယ်လူဖြစ်ချင်းဟာနဲပါတယ်လူကယနေ့ကမ္ဘာမှာတန်ဖိုး9000ကျော်8000လီပါရှိနေပြီဒါနဲလားပြဆိုရင်မင်းကပွဲစိတ်တွေခြားတော့ဂုံးနေရင်တတ္တဝါတွေတဲ့ဆိုရင်တို့လူဖြစ်ဟာနဲတယ်ဒါကြောင့်လူဖြစ်ဟာခြားတတ္တဝါတွေနဲ့ဆိုရင်ရာခဲတယ်ဖြစ်ခဲတယ်ထော်တာပြဖန်ဆင်းတဲ့လူဖြစ်တယ်လို့ယုံယုံတို့မပြစ်ပြောဘူးတိတ်ကံကြောင့်ဖြစ်တယ်လို့ယုံယုံအပြစ်မပြောဘူး evolution stage က
နော်စင်ကဲဖြစ်စင်ရဖြစ်လာလို့ပြောပြောဒီမှာကြီးရဲ့ခြေဘွားခြေမိုးရင်ပတ်ဥကောင်းနေရာပေါက်တယ်ပြောပြောဘလို့ပြောပြောပြတ်တာမရှိဘူးလူရဲလို့ဖြစ်လာရင်အဲ့ဒါဘသူကဖန်ဆင်းတဲ့သဘာဝတိုင်းပဲဖြစ်ဖြစ်ဘယ်ကံကြောင့်ဖြစ်ဖြစ်လူရဲလို့ဖြစ်လာရင်လူတော့မှန်တယ်အဲ့လူကလူဖြစ်ဟာတန်ဖိုးရှိရလို့ဒီလိုဗုဒ္ဓကပြောတယ်အဲ့တန်ဖိုးရှိတဲ့လူကလူဟာဒုက္ခမဟုတ်ဘူးလူဟာအတိမန်အတိညာမရှိလို့အတ္တကိုရှည်တန်းတင်မာနခေါင်ခိုက်နော်ဒီကဲဆိုမိုက်မဲသောတရားအကုသိုလ်တရားတွေကိုစိတ်ထဲကိုအသိပညာမဲ့သွားထဲ့ပြူးခြင်းမှုကြောင့်ဆင်းရဲနေတယ်။ဒါကြောင့်မတိမှုနဲ့မတိမှုဆိုတာကကိုယ်စိတ်ကိုဆင်းရဲစေတဲ့တရားဇိုးတွေအကုသိုလ်တရားတွေကိုထဲ့ပြူးနေတာကိုမတိဘူးမှန်တယ်လို့ထင်နေရ။ယနေ့အာလာလူနဲ့လက်ပါစီတိုက်ပြီပေါ့။နော်မတရားခြင်းနဲ့တပ်ပြတ်သေးတယ်ကူမဲပေးပြီးတော့ तू ကထပ်ပြီးတော့အာနာတက်ချင်သေးတဲ့လူမျိုးပေါ့။အစတော့ကျွန်တော်တို့တစ်နှစ်ပါပဲဆိုပြီးခုနှစ်နှစ်ထဲရောက်လာပြီ။ဖတ်တော့မှစကားတီတီတက်တက်မရှိဘူးတစ္ဆာပြည့်ရင်မူတာဝါတာတွေမူတာဝါဒီတွေဖြစ်တယ်လိမ့်နေလေများတဲ့အပြစ်ကြီးတဲ့သူတွေဖြစ်တယ်။ဒါကြောင့်ပရေထိုသူတို့ဒီဒါကြောင့်ဆရာတော်ပြောတယ်။အေးပညာပျောက်ပြီးတော့ဘယ်မရှိဘူးမင်းမရှိဘူးယောက်ျားမိန်းမမရှိဘူးယုံနာနာရှိတဲ့သူတွေပညာဆိုတဲ့တတ်မှတ်ချက်တွေကိုဖယ်ပြီးတော့တကယ်ရှိနေတဲ့လူတွေကိုပဲပြီးတော့ယုံနာမဲ့ရှိတဲ့ဖြစ်ပျက်ရှုကြအနိစ္စဒုက္ခအနတ္တလောက်ကြဆိုပြီးတော့ဒီခန္ဓာကိုအဲ့လိုလုပ်လို့ရကွာပညာပေါက်ပြီးတော့ပရမတ်ပျောက်နော်အဲ့တော့ပရမတ်ပေါက်ပြီးတော့မင်းတို့ပညာပျောက်လို့ရတော့ကွာနော်အဖေမေဆိုတတ်မှတ်ချက်တွေကိုဖယ်ချကြလို့ရတော့မင်းတို့ကပဲတော့ဖေးတဲ့မိုင်းမဲ့ကောင်းနေကွာလို့ဥက္ကဋ္ဌပြောခဲ့တယ်ဒီနေ့တရားလောကအောင်နာကြတာပေါ့တကယ်လဲမှန်တာပဲ။အဲ့တော့ဗုဒ္ဓလူဘဝဟာတန်ဖိုးရှိလို့မလုံတတ်တာပါဘောဒုံလဘောဒုံလဘောရာခဲတယ်တန်ဖိုးရှိတယ်တန်ဖိုးထားခန္ဓာကိုယ်စိတ်ပိုင်းနဲ့ကိုတန်ဖိုးထားမင်းတို့လူရှိလို့ဒုက္ခရှိတာမဟုတ်ဘူးစိတ်မှာအမှန်မသိလို့ဒုက္ခရောက်နေတာအဲ့တော့အမှန်သိဖို့အတွက်ဉာဏ်ကိုဗုဒ္ဓဟောတာဒီလိုဟောတာအဲ့မှန်ကန်တဲ့ဉာဏ်ကိုခေါ်ပြီးတဲ့အခါမှာစိတ်မှာဖြစ်တဲ့မတရားတဲ့စိတ်တွေကိုဖယ်လိုက်တဲ့အခါမှာလူကတန်ဖိုးရှိတဲ့ဘဝစိတ်ကောကိုယ်ကိုလွတ်မြောက်သွားမယ်ကိုယ်ကိုယ်တိုင်ချမ်းသာသူကရောက်တော့လောကကိုချမ်းသာဒုက္ခရောက်လုံနိုင်တယ်ဒီလိုသင်္ကန်းချင်းဖြစ်တယ်ဒါကိုနားလည်ဖို့လိုအပ်တယ်ကောင်းပြီဦးဇင်းတို့ယဟန်တန်ငါတိလရှင်နဲ့အားလုံးသောဘာသာဝင်အသီးသီးဘာသာရေးဆရာတိတိတိုင်းသူပြည်သားတိတိဘာသာမီးလူမျိုးမီးကဟေးဒီအာနာလူနဲ့လည်းပါစီကလိန်ညာတယ်ကွာဒီကောင်လေးနဲ့တူမတူပါဘူးငါတို့လိန်ညာခြင်းမှာမုတာဝါဒလိန်နေလေပြောခြင်းမှာပရိဝိရတောကောင်းစွာချောင်ကျင်ကကိုဒီဘဝိတာမဖြစ်အကြကိုကဒီကဲ့သို့တန်လီခေါကရဏီယောနော်အဲ့ဒါမုတာဝါဒကိုပယ်ရှင်းစွတ်ကွာကင်းအောင်ပြုတဲ့သူတွေဖြစ်အောင်ကျင့်မယ်လို့တို့တိုင်းသူပြည်သားတွေကျင့်မှာနော်ပရိထိုအာနာလူနဲ့လည်းပါစီတို့ဒီတပါသောသူတို့ဒီမက္ခီကျေသူကန်းနေဝိတာမိဖြစ်ကြကွာဝိတာမဖြစ်ကြကွာအစ်ထအီယာ၌မယံငါတို့တိုက်သူပြည်သားရမ်းလူရှင်သူတော်ကြီးအများတို့သည်နော်အမက္ခီတိုက်သူပြည်သားတို့ရဲ့လူရမ်းနဲ့ဆုံးကိုစားရင်ကျေသူတိကြကုန်သောသူတို့သည်ဝိတာမဖြစ်ကြကုန်လားလို့နော်တို့ဟာအဲ့လိုကောင်းစွာကျင့်ရမယ်အေးရေကျင်သူတို့သည်အာနာလူနဲ့တပါးစီဆရာကတိုက်တို့သည်မိုက်ပင်မိုက်လက်မိုက်တွင်းနဲ့လက်စတဲ့တိုးကဟဟလားနော်ဂုံကျေးဇူးကြီးချေဖြက်ဂုံတုဂုံပြိုင်ဂုံအတုကောင်းစွာတိတ်ခါမရှိတော့ဒေါ်ဇတ်တိရတစ္ဆောင်းမေတ္တာရောအဝင်းမြင့်တော့အခြားသောနိုင်ငံတော်ဘောင်းတွေရှိတယ်လေရန်ကောင်းတွေကတိတ်ခါဆိုတာအကျင့်ကောင်းရှိတယ်ပညာကောင်းနဲ့တိတ်ခါအကျင့်ကောင်းရှိတဲ့ခါမှာဂုံဆိုတဲ့အကျိုးဟာရှိတယ်ကောင်းပြီဒီအာနာလူနဲ့လက်ပါစီဆရာသာတိုက်တို့ဒီဘာပဲပြောပြောဒီကောင်းဒီမှာပညာမမှန်တော့တိတ်ခါကိုကျင်တရားကောင်းတာမရှိဘူးဒိနေလေပြားမှုတွေနဲ့နေကျေးဇူးကမ်းမှုတွေနဲ့နေဂုံအတုကျင်သုံးတာတဲ့တိတ်ခါမရှိဘူးနဲ့ဂုံအတူကြီးနဲ့ဂုံရှိတဲ့လူနဲ့ပြန်ဆိုင်ပြီးတော့ကိုကတာတယ်ဖဲ့နဲ့ညဲ့နဲ့နာတပြားတာတယ်နဲ့လုံးလေးရှိကြကုန်သည်ဗလာတီဂုံတုဂုံမြိုင်လုံးကြကုန်သည်နော်အားလုံးဘာသာမျိုး